ရန်ကုန်တိုင်းဒေသကြီးတာကီရမ်မြို့နယ်ရှိ106မကောက်ဘက်တဘာတမွေ3ဆွဲရင်ဆက်ရုံဆောက်လုပ်ရေးစီမံကိန်းကိုမြန်မာနိုင်ငံဆိုင်ရာတရုတ်တပ်အမတ်ဟွန်လမ်ကဇန်နဝါရီ22ရက်ကတာရောက်ကြီးကြီးခဲ့တယ်လို့သိရပါဗျ။အဲ့ဒီစီမံကိန်းဟာလျှက်စစ်နယ်ဆွဲရင်ဝင်ကြီးဌာနနဲ့ Union Resources and Engineering Company UREC တို့ပူးပေါင်းလုပ်တဲ့ Energy Takeda Power Company ရဲ့ပထမဆုံးအဆင့်ဖြစ်ပြီးမြန်မာနိုင်ငံမှာအကြီးဆုံးနဲ့ပထမဆုံးပုဂ္ဂတိကဆက်ရုံဖြစ်တယ်လို့သိရပါဗျ။မြန်မာနိုင်ငံဆိုင်ရာတရုတ်တပ်အမတ်ကြီးကဒီစီမံကိန်းဟာဆွဲရင်ကဏ္ဍအတွက်အရေးကြီးတဲ့နေရာမှာပါဝင်နေတဲ့အတွက်ကြောင့်လုပ်ငန်းဆောင်ရွက်မှုတွေကိုစရိတ်တကြားဆောင်ရွက်ပေးကြဖို့မှာကြခဲ့ပါတယ်။ Energy Takeda Power Company Managing Director Mr. Tau Fan ကပြောပါတယ်။ဒီစီမံကိန်းဟာတရုတ်နိုင်ငံနဲ့မြန်မာနိုင်ငံနှစ်နိုင်ငံကြားအကျိုးတူပူးပေါင်းဆောင်ရွက်တဲ့စီမံကိန်းဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးရဲ့လျှက်စစ်စွမ်းအင်တွေထုတ်လုပ်မှုတွေကတခုဖြစ်ပါတယ်။အဲဒါကြောင့်ဒီစီမံကိန်းမှာတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတွေကိုလုပ်ငန်းဆောင်ရွက်ရမှာစနစ်တကျတည်ချလှုပ်ဆောင်နိုင်မှုတရုတ်တံမက်ကမှာကြခဲ့ပါတယ်။ဒါအပြင်ကျွန်တော်တို့ကတရုတ်တံမက်ကြီးရဲ့ညွှန်ကြားချက်နဲ့မှာကြချက်တွေကိုရရှိတဲ့အတွက်လုပ်ငန်းဆောင်ရွက်ရမှာလည်းအထောက်အကူပြုတယ်လို့ဒီစီမံကိန်းကို2019ခုနှစ်မှာအပြီးတည်ဆောက်ဖို့ကိုလည်းမှာကြခဲ့ပါတယ်။မကြမီအချိန်တွင်းမှာတရုတ်နှစ်တကူကာလရောက်တော့မှဖြစ်တဲ့အတွက်မြန်မာပြည်မှာရှိတဲ့တရုတ်ကုမ္ပဏီမှာတာဝန်ထမ်းဆောင်နေတဲ့တရုတ်ဝန်ထမ်းတွေကိုတပ်အမတ်ကြီးအနေနဲ့နှစ်တကူဆူတောင်းစကားတွေလာရောက်ပြောကြားပေးတာဖြစ်တယ်လို့သိရပါတယ်။အခုတည်ဆောက်နေတဲ့106မကောက်ဝက်တဘာတမွေ3ဆွဲရင်ဆက်ရုံ PC သွားရင်ရန်ကုန်မြို့ရဲ့နှစ်စဉ်လိုအပ်တဲ့လက်စစ်ဆွဲရင်ကီလိုဝက်82တန်းကိုပြည့်စွမ်းနိုင်မှာဖြစ်ပြီးသဘောတူညီချက်အရကုမ္ပဏီဟာဆက်ရုံကို230လက်ပတ်မှာဖြစ်တယ်လို့သိရပါတယ်။အဒီဆက်ရုံကိုပြီးခဲ့တဲ့2016ခုနှစ်မေ12ရက်ကစတဲ့အကောင့်တက်ဖို့ဆောင်ရွက်ခဲ့တာဖြစ်ပါတယ်။ဒီသတင်းကိုဆန္ဒနည်းပြူကနှင်းယူခံကပေးပို့ထားတာဖြစ်ပြီးကျွန်မခိုင်တဲ့စင်ကတက်ဆက်ထားတာပါ။